ကြောင်ရစီကအချက်ဆောင်ပတ်ဖို့နှလုံးသားစီကစက်ကလုံးများအချက်တိတ်ပဲဖွင့်စုံနေချင်းပြုံးပန်းတို့ဖူးပွင့်မလားအချက်နှုတ်ပြတန်းစင်တွေနဲ့ကိုရစ်ပွဲတဲ့တေးသွားလွင်လွင်ကိုချင်းများနာစင်ရင်တံပြတ်ချစ်စိတ်တို့ ကိုယ်တော်ထားနိုင်မလားလောအိမ်မှာကိုမမလိုပါစာနာစင်စားပင်လဲအောင်အချစ်ရဲ့စီမှာအတူဆုံးမြောင်းချင်တာအတူပန်တီးတဲ့အချစ်လေးကလေးနဲ့ပင်လဲကြောကဖြတ်သန်းသမုတ်တရားအချစ်ရဲ့ရေပြင်းကျဲကြီးတဲ့မှာအသက်စားအတွက်အိုးမခန့်ချောင်းမဲ့